ပါတိရှင်စေနာရှင်ဒီလိုစဉ်အပေါင်းတို့အခုဟောကြားတော်မူသောတရားတော်များသည်မော်ပြည်မြို့နယ်နှောင်းကုန်းကြီးရွာတဲငူကမ္မထာအကြောင်းတိုက်တွင်တရင်သုံးတော်မူသောကျေးဇူးရှင်တဲငူဆရာတော်ဖျားကြီးတက်တော်ထင်ရှားရှိစဉ်သောအခါကာလကဘုရားအရိယာဗိမာန်ဓမ္မယုံကြီးတွင်ဟောပြောပြတာဆုဆုံးမှခဲ့သောတရားတော်ဖြစ်ပါသည်တို့တရားတော်များသည်ဝေဒနာတတိပဌာန်အစမှအစ၍စိတ်ဓာတ်ဓမ္မဆုံးသည့်တန်အောင်တတိပဋ္ဌာန်တရား၄ပါးကိုပုရိညာမြင်ဟောထားသောတရားတော်ဖြစ်ပါသည်ထိုတရားတော်များကိုနာကြား၍နှလုံးသွင်းကြကုန်သောပါရမီရှင်အပေါင်းတို့သည်ဤတရားတော်တွင်ပါဝင်သည့်အတိုင်းဤနာနေတရားများကိုကိုယ်တိုင်ကိုယ်ကျကျင့်ကြံပွားများအားထုတ်နိုင်ကြပြီလေအပယ်၄ပါးကြီးဟူသောငရေတိတ်ဆံပိတ္တာသူရကယ်ကြီးဟူသောအပယ်လေးပါးမှာကင်းလွတ်သောအသိဉာဏ်ကိုလင်းမြန်စွာရရှိ၍အိုခြင်းဒုက္ခ၊နာခြင်းဒုက္ခ၊သိခြင်းဒုက္ခတို့ကင်းခြင်းအားဖြင့်သောနိဗ္ဗာန်ချမ်းသာကိုမဉဏ်ဖူးဉာဏ်ဖြင့်လင်းမြန်စွာရနိုင်လေကိုဖြစ်နိုင်ကြပါစေကုန်သတည်းဈေးညာလျှောက်သွားတဲ့အချိန်ခါမှာမြင်းစာသိနေတဲ့ပုဂ္ဂိုလ်တွေ့ပါတယ်တွေ့တော့ကြဒီမြင်းစာတွေပြောင်းယူအချောက်တွေဟာဘာကြောင့်ဆင်းနေလဲလို့မေးတဲ့အချိန်ကလည်းမြင်းကျွေးဖို့လို့မှန်ပါအချောက်တွေမြင်းကျွေးဖို့မှန်ပါဗျာမြင်းစာမှန်ပါနော်မှန်ပါအဲ့တော့မြင်းစာရလားလို့မေးကြည့်တော့မှန်ပါစားပါတယ်ဟေးမြင်းလေးကလည်းအချောက်တွေစားရလားဒီလိုနဲ့မစားဘူးတဲ့မှန်ပါမျက်မှန်သိမ့်တတ်ပြရတယ်မှန်ပါဗျာမျက်မှန်သိမ့်တတ်ပြရမျက်မှန်သိမ့်တတ်တော့လည်းစားရလားတဲ့အားကြီးစားတယ်မှန်ပါဗျာနော်အားစားပါလေအဲ့ဒီတော့တပည့်တော်တို့ခေခါဝါလူသဲလုံးအမြပွင့်လာတဲ့ဖရာတွေဘယ်ဖရာတွေမှမမှီပဲနဲ့အဲ့ဒီမုံရွာကမြင့်မျက်မှန်သိမ့်တက်တယ်လို့မှန်ပါမျက်ချောက်ပြီးစားခဲ့တာများခဲ့ပြီများခဲ့ပါဘူးခင်ဗျာနော်မျက်မှန်သိမ့်တက်လာမှန်ပါအဲ့ဒီတော့အရှင်ဖရာတဲ့သာသနာကြီးကပွင့်လာတဲ့အချိန်ခါအရှင်ဖရာမျက်မှန်သိမ့်ချွတ်ပြီးတော့ကြေမှုတ်အောင်ခြေပြီးတော့အရှင်ဖရာတို့ဤအဲမြင်အပ်တဲ့တရားသိအပ်တဲ့တရားပဲအပ်တဲ့တရားရအပ်တဲ့သစ္စာ၄ပါးမဲ့ခင်၈ပါးအကျိုးတရားကြီးကိုမျက်မှောက်အကြည့်လေးကိုတပြည့်တော်တို့တတ်ပြပါဗျာမှန်ပါဗျာအဲ့ဒီတော့ဟောလိုက်တော့ဒီပိလာရှင်ကြီးကဒီမှာအနန္တင်းပြောတာသူဟောတဲ့သူတောင်းတဲ့တရားထောင်းတယ်တောင်းတာဟောတော့ဘာသူတောင်းတဲ့တရားကဘာတောင်းဟောခြင်းတဲ့ပုဂ္ဂိုလ်တောင်းခြင်းတဲ့ပုဂ္ဂိုလ်တောင်းတဲ့တရားဟောမှန်ပါဗျာတောင်းတဲ့တရားဟောပဲပြစ်စုံပါပဲမှန်ပါပြစ်စုံပါပြောအောင်မလားတခါကြီးပြစ်စုံပါမင်းတော့ဘွာဗျာခုနကတော့တကကြီးရောက်ရောက်ချင်းတကကြီးဥခင်ကလာပြီးတော့မှန်ပါဗျာရောက်ရောက်ချင်းအဲတခါလေးအခုဒီနေ့မှပေါ်လာတဲ့ငွေစက်ကိုကြက်တံအစိတ်လာပြီးတော့ကျလို့တယ်တကကြီးတော့မှန်ပါဗျာဒီကြားလေးကဦးစင်းရဲ့သမီးတယောက်လာလို့တယ်တကကြီးမှန်ပါဗျာမခင်ကြီးတော့ဗျာတဲ့ဒါအခုပေါ်တဲ့ကြက်တံငွေစက်ကိုအကြကြအစိတ်ပါဗျာပါပါဗျာသိလိုက်နောက်ထပ်တစ်ခါအဲဟောမြင်းမြင့်ကြီးတကဘလို့ဦးစိန်ဝင်ဦးစိန်ဝင်ကနေပြီးတော့တခါလာပြီးပြပြနေအဲပြတော့ခါကြတော့နောက်ပြသိချကြည့်စမ်းပါဆိုတော့ကြည့်လိုက်တဲ့အချိန်ခါနောက်ကြော့ကြည့်လိုက်တော့အယုတ်တွေ့ပါပါအယုတ်တွေ့လိုက်တော့ဥခင်ကပြောတယ်ပါပါအရှင်ဘုရားတဲ့ကြာမောင်းကချင်းနဲ့မှန်ပါကိုကချင်းလေးမှန်ပါအတောင်ကကလုံးနဲ့မှန်ပါချီကနွားခါဆိုလည်းမြင်းခွာဆိုမှန်ပါနားမျိုးတဲ့မှန်ပါနားမျိုးဆိုတော့အဲ့ဒီတော့တက်လိုက်တဲ့ပညာတက်လိုက်ပြီဆိုရင်ပြင်စယူပါမှန်ပါဗျာနော်ပြင်စယူပါငါးပါးသောအစုပေါင်းထားမှန်ပါဗျာအကောင်လာတဲ့ငါးပါးသောအစုပညာတက်မှန်းနေမှန်ပါဗျာပညာတက်မှန်းရင်ပရမသစ္စာလည်းမှန်းနေမှန်ပါလေဗျာ။ပြညတ်တက်ကတော့ကောင်းပြီ။မှန်ပါ။နက်ပြေစယူပ။မှန်ပါ။ငါးပါးသောအကောင်ကြီး။မှန်ပါ။တခါကြီးလည်းငါးပါးသောအကောင်မဟုတ်လား။မှန်ပါဗျာ။ယူပက္ခဏဝေဒနာသင်ညာသင်္ခါရဝင်ခြင်းနံခန္ဓာလူကယုတ်တဲ့ခန္ဓာ၅ပါးယုတ်နာ၅ပါး၅ပါးသောခန္ဓာအပေါင်းစုတရားကြီး။မှန်ပါပါ။ဟောလား။အခုငွေစက်ကူကလည်းလော့ကီလို့ဆိုရင်ငါးချက်တာငါးခုပေါင်းစုထားတဲ့ပြင်စယူပ။ငါ့ပေါင်းတာဦးစင်းကတော့တရားဒီမှာစာရဲကတရားဟောမှာမဟုတ်ဘူးသဘောဟောမှာပညာကရှိကသွားတယ်နောက်ကပရမသစ္စာလိုက်ဟောမယ်မှန်ပါနော်ပညာတတ်မှရင်ပရမမှန်မယ်ပညာတတ်လွဲနေရင်ပရမမှလွဲမယ်မှန်ပါအဲ့ဒါပညာကိုကြည့်တယ်
อะซังโหผ่านเนี่ยอะเซ็งโหจี้เดอะดิอะเซ็งโหเนี่ยอะเซ็งโหอะซังปะอะซังจ้าเนี่ยอะซังโหเดปัญญาสังโหนอกก็ปรมัตติสะไล่ครับครับครับเอ้อโอเคยีครับผมอะกูอะเปียสะอยู่ปะสรว่างาบาก็งาจะอป้องอสุโซเดตะคู่ดีเดဖြစ်နေတယ်ป้องสุท่าเดงาจะตางากูป้องสุท่าเดเปียสะอยู่ปะเดมันเนี่ยอะกองก็แล้วเว้ย นาคุปองทาเดองค์ษาควากเมียนควากูกะโกกะชินเซ่ครับครับก้องน่ะเอ้อก้องน่ะเนี่ยบ่ก้องมาเลยไม่ได้หูเนาะนับบ่ดหน่าม้องเนี่ยนาคุปองทานาคุปองเนี่ยอะก้องครับครับเปลี่ยนซะอยู่ป่ะครับครับเนี่ยอ่ะสัตตะเนี่ยปกโกตัวตีเลยครับครับเปลี่ยนซะอยู่ป่ะสัตตะเนี่ยปกโกมาตีดาครับครับสัตตะเนี่ยปกโกตีไปแล้วเปลี่ยนซะอยู่ป่ะสุดแล้วองค์ษาสัตตะเนี่ยปกโกตีดาสาแท้ก็เปลี่ยนซะอยู่ป่ะน่ะตีมา อ๋อไม่ได้ครับอ๋อไม่ได้ครับไม่บ้าไม่ได้ไหนครับพี่อ่ะเอ๊ะบ่บ่แม่นมามาบ่ฮอดหรอกครับพี่อ่ะนะไอ้เหรอขันธ์5ดอกอปองสุขุเมียนละเหมะขันธ์5ดอกอปองสุดอปัญญาจักกะดอตะกะจี้จัตตังอสิทธิ์สุปิ๊ดอปินสะอยู่ปะสุดะงาคุอปองอสุดอถั่วละพี่ถั่วละครับพี่อ่ะถั่วละพี่มามาแต่งจี้จี้ฉะละดอเว้ยเทนเนี่ยมามาฉะละบ่าดอเว้ยพี่อ่ะเนาะมามาคุณน่ะดอกก็ตีละชินนี่อ่ะละตะกะจี้ ตัวเปียวนี่ตะกาจิตะบี้รอโลพะยาเด้กิ้งกาวาตุเตโลอเมียป่วนละเด้พะยานี่เบยพะยาเนี่ยมามันหมี่เบ้เนี่ยตันตระก็อยู่ก้วยช่องจี้หาโกเม็ดหมั่นเต็งจับปี้ดอเม็ดช่องซ่าดาบาเด้พะยามามาเม็ดช่องจี้ซ่าเกียบาเม็ดช่องซ่าเด้ไอ้ดอเม็ดหมั่นเต็งเลยตัดจี้โลชื่อเย็นดอเม็ดช่องซ่าหามาเบ้มามาเม็ดหมั่นอจี้ตัดเลยโลชื่อเย็นดอตะกาจิเยช่าหามาเบ้มามานะเม็ดช่องซ่าโลชื่อโลชื่อเย็นดอตะกาจิเวมาตอตะซ่าโลชื่อ
ကျေးဇူးတယ်အခုကဒကာကြီးလောကဓာပညာရှိရဆရာဝန်တွေရှိတယ်သွားဆိုင်လို့ရတယ်မှန်ပါဗျာပညာလို့ရရပါပညာလို့ရရပါပညာလို့ရတော့အချောက်စားပြီးတယ်မြတ်ဆရာဝန်တွေကအရှင်းနဲ့ရှိတယ်မှန်ပါဗျာသွားဆိုင်လို့ရတယ်မှန်ပါအဲ့တော့ဒကာကြီးပြစ်စာယူပါဆိုတော့ငါအခုတော့အပေါင်းစုမှန်ပါငါပါစုပါဗျာငါကြက်တာပေါင်းစုထားတဲ့တရားပဲခန္ဓာ၅ပါးပဲဝိပဿနာတရားဓမ္မဆိုတာကတော့ဒီမှာသဘောကြည့်တာသဘောကြည့်တ
ညမန်သိမ့်တက်ပြီးတော့ကြည့်လိုက်လို့ရှိရင်ဘာမြင်မလဲလို့ဆိုလို့ရှိရင်တော့တခါကြီးစိတ်ဆိုတဲ့အရသာလေးကိုငါတို့အကောင်းမဲလို့မြင်ပါပဲတခါကြီးလက်ခံရလိမ့်မှာအလက်ခံရလိမ့်မှာငါအကြအစိတ်တန်ထွက်လာပြီမှန်ပါညမန်သိမ့်တက်ပြီးကြည့်လိုက်ပြီးဆိုလို့ရှိရင်ငါတို့တော့အစိတ်တန်ပဲလို့ဆိုလို့ရှိရင်တော့ညမန်သိမ့်တက်လိုက်ပြီမှန်ပါဗျာညမန်သိမ့်တက်လိုက်ပြီညမန်သိမ့်တက်လိုက်ပါဇာယာက
ไม่มาได้มาจับผมแม่มาอสิตัดไปแล้วจิมามาแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาเนี่ยแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาเนี่ยแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาเนี่ยแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาได้ไม่จับผมแม่มาอสิตัดไปแล้วจิมามาแม่มาเนี่ยแม่
ตาตาอะไรมั้ยมามาดาซาบาดาซาอะไรมั้ยเนาะไอ้เหรอญัตมันเซ็งจัดไล่ดอบาเพ็ดเลยเด้อโหอ่ะญัตมันเซ็งก็ดอตัดไล่ไปมามาเปียเนาะโหก็ทุบไล่แต่ဥษาก็ดอทุบตาก็จัตตาอีอสิทธิ์มามาง้าจัตตาอีง้าจัตตะเนี่ยง้าจัตตาอสิทธิ์มามาปองสุทาเด้ตะมุหะปัญญากะปองสุทาเด้เฉิงคามาขันธา 5 บาอปองสุอีมามาเนาะอยู่บักขันธาวรณาติญญาติญขาดาวินชินนังขันธา 5 มามาเปญญะกะป้องสู่ทาโลตะกาจิเด้งตรันเตยอสิทธิ์เทมะเนี่ยมามาครับญัตมันเซ็งตัดปีจี้ได้โลชิงจะอสิทธิ์ตําเมโลดิโลเทมะไล่โลชิงญัตสิทธิ์ญัตมันเซ็งตัดไล่มามาญัตชอกตามามาครับตําแม่ปีเลยตะกาจิมามาไอ้เหรอญัตมันเซ็งตัดไล่ปีโซโลชิงเนาะตะกาจิอฉอกปีซ่าจะเหรอมั้ยมามาครับไอ้นี่จะเหรอมาตัดแม่จะเนี่ยญัตมันเซ็งผุ๊กจะมามานะมามาบาแล้วตาญัตมันเซ็งตัดนี่เนาะญัตชอกซา ตั้มแม่ไม่หมูล่ะตั้มแม่ล่ะครับตั้มแม่ปีဆိုလို့ရှင်ยาก็ဖြစ်มั้ยလို့ခြင်းမဲ့ตั้มแม่มั้ยမှန်ပါဟန္တာဒီဖြစ်လာมั้ยမှန်ပါဒါကငွေအကြအဲငွေအစိတ်จําမဲမှန်ပါနှစ်ဆယ်จําမဲမှန်ပါငါးချက်จําမဲမှန်ပါဒီလိုตั้มแม่ล่ะပြီဆိုလို့ရှင်ဆန္ဒยาก็ဒီအဝိဇ္ဇာตวะဒိဋ္ဌာตวะกามตวะဘဝตวะဒီဖြစ်မကုန်ဘူးล่ะဖြစ်ပါတယ်ဗျာခန္ဓာ၅ပါးအစဉ်ဖြစ်မနေဘူးล่
ဘာကြောင့်ဒီလိုဖြစ်တယ်လဲတဲ့မျက်မှန်သိမ့်တတ်လို့မှန်ပါဗျာမျက်မှန်သိမ့်တတ်လိုက်တော့ညင်းနေတာကတော့မျက်ချောက်ကြီးမှန်ပါအမှန်ကမျက်ချောက်ပါမျက်ချောက်ကြီးအမှန်ကမျက်ချောက်ကြီးစားလို့မကောင်းဘူးမှန်ပါနင်မအရသာမရှိတဲ့တရားကြီးမှန်ပါအနှစ်သာရမရှိတဲ့တရားကြီးမှန်ပါအနှစ်သာရမရှိတဲ့တရားကြီးကိုမျက်မှန်သိမ့်တတ်ပြီးတော့ကြည့်လိုက်တဲ့အချိန်ခါကျတော့တကားကြီးကစိတ်ပျိုးပြီးတော့နေတော
Mian man zeng tak tak aku dong kata kaji. Mian man zeng no tapi. Tapi lo. Mui ajak dan. Jasik dan sopi lo. Di lo mian. Mian lai bi solo si. Mian man ni tak lagi. Eh di lo. Mian man zeng tak lagi solo si. Kata kaji. Mian cao sa arom eh. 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 Mian man zeng no pio jang. No. Mian man aji tak bi lo si. Kata kaji. Bien sa yu ba. Biasa you bad, biasa tu dah ngara tu apa tu? Mama, you bad tu dah you. Mama, no. Mama, sa tu dah tersalib apa? Mama, no. Binya takkan mana ni? Binya tak, mama. Ayo, binya tak mana? Ayo, Myanmar aji tak boleh je. Mama, ya. Myanmar zin tak lu sih, no. Tengah aji jasik dan tuh, me. Mama, ya. Myanmar aji tak lu sih, you tuh, me. Mama, ya. No, ayo, aji tak pun ni, Myanmar. Asing tak tanya, aji tak tanya, tamu di desa, permat desa, ubah tanya, cime soye, ni macam ni. Mama, ya. Nah, ubah tanya, ubah dan pih ang cime soye, ni macam ni dah. Mama, ya. Nah, ubah dan lobi dah, tak resi ni, dia tuil ang cime soye, ni macam ni dah. Mama, ya. Tua jampan dong lo, ubi tengah le jampan hoa. Mama, ya. Tua jampan dong lo. Jampan dong lo le ubi tengah le di mana yang nango tu bangun yang ha. Ayo lo mina dia, jara dia, nana dia, sara dia, tiada dia, tiada dia, yura dia, bau dia, tercium jauh ni deh. Belum dia jauh ni, tangga roh cium jauh jauh deh. Yura bau dia lah. Ayo jauh deh, sari mah bau deh. Yura dia, bau dia, yura belum ada yura ni. Kanan ngapa pin ni deh, sabawa ni mula. Tak kanan yura le, dia apa mula? Bau dia lah yo. Dia apa lah? Melupu, ayo lo, mina dia ni dia aje. Jara dia ni dia aje. Ayo yang nangga dua lupa si. Nah, Myanmar aji tak jibi soalnya, bahaya ni le, yoga Myanmar. Nah, yoga Myanmar. Asal jaya yang nama ni. Anak nara yang nama ni. Ya lah, sara yang nama ni. Atau itu lah yang nama ni. Dama itu lah yang nama ni. Myanmar yoga ni. Ngapau kan nama ni? Nana yoga ni lalu bahasa. Bahasa macam ni. Aida, Myanmar aji tak bi jira pokok yoga nama ni. Nah. Myanmar zin tak de pokok ada ni cakap ni mana? Ni cakap aku asing ni mana? Eh aku tengah aje, cakap jiwu asing ni mana solo? Mama. Nah, cakap jiwu banyak cakap dah la ni sebab tengah aje, cakap jiwu dah ni. Mama. Nah, potan la, ni saya sih de la, masih bula solo usaha aku di hari ni jam macam kena, no? Mama. Dah jam lu solo sih Myanmar zin tapi. Mama. Myanmar zin tak lagi solo jam mana? Jam ini solo sih yang terkali ya, jaga di pikung me, no, doa di pikung me, mohon di pikung me, ada ni cakap sah ni, ni cakap sah ni, no, ni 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 macam ni jalan itu terkali ni cakap juga, asal tema besar lagi jago, terkali besar di awal di bawah mana masih ibu, mana wah biru sah ni tu terkali, ane saya masih dia, cakap di sah ni dia, no, doa di ni insan tu ya me, ayo ni cakap masa ya, ni baca cerita lagi solo sih ya. We jatang, jatik tangu, Myanmar zin danyan, jatik tam nye meh. Mama. Jatik minyan, lopa dola moha pye meh. Mama. Myanmar aji tak pido, jilai meh solo si meh, daga aji yong ne nam nye meh. Mama. Eh, itu, Myanmar aji tak pido, minyan lo si, daga aji yong su de moha, paya la. Finkara anisa. Mama. Finkara anisa. Mama. Yong su de moha, minyan lo de. Yong su de moha, minyan lo de. Doja jatang, doja ngaja dan doja seran, doja naseran, doja ngaja dan doja yara ne. Jadi mien lah. Mien lah. Jatang, seran, ngaja dan ngui belu tema lagi mien masih dalek. Mama dia. Nah, mien masih dalek. Maji macam. Mama. Ayo, maji dapat yeji. Yeji lah. Dalam cincin sanda kenal. Mama. Nah, dalam cincin sanda kenal belu maji dalam ni sudah. Tengah ni. Tadi siapa? Mama. Ayo, tadi siapa sudah? Ubi ni mien dia tengah ni. Orang ah, orang Mandiri ada kaji. Mama. Mandiri ada kaji. Orang ada tu Jepang ni. Mama. Eh, Malay ada kaji. Mama, belum Malay lah. Belum Malay tu lah. Dah buat apa awak? Pojen lu. Mama. Nah, ajaukan. Mama.
Tak mahu ada, siapa yang ada? Mama. Tapi ni dulu, siapa ni dah kan? Mama. Payah ye, tayah ye, sangka ye, peluah aje ni leh. Mama, tuan mil lagi. Tuan mil. Mama. Tengah ni, payah sudah payah korang leh. Mama. Tayah sudah payah korang leh. Mama. Sangka sudah payah korang leh. Mama. Tengah ni sih cintu lah. Mama. Sih cintu mil lah. Mama. Sih cintu mana payah? Tuan mandiri sudah tu ah. Sada je, pergi dia hari. Mama. No, aku kerja mana? Pergi dia hari macam mana? Pergi dia hari siapa? Pergi dia hari ni. Mama. Pergi dia hari ni sura. Anak cik dia hari. Mama. Pergi dia hari ni. Mama. No, pergi dia hari sura. Aku leh jantan. Pergi dia hari lagi sura. Nampak tak? Mama. Pergi dia aku. Mama. Eh lo, pergi dia hari dia jaga siapa? Mama. Mereka. Mereka. Kena ngapa sih? Aku mengaji dia. Kau mengaji. Nie ni dia yang mungkin kena tukar dia. Mama. No, eh lo. Siapa ni orang mana dekat aja? Mama. Nah, dekat aja dek. Tiada sura payah leh. Mama. Payah sura tak payah leh dek. Mama. Sangka sura payah leh. Mama. Dekat aja, jangan lupa jauh, pernah lupa jauh. Mama, payah. Payah sih cara, payah sah sih cara leh tu. Tiada ni sah sih cara. Mama. Tiada, tiada ya, bima payah sih cara, payah sih bima sangka sih cara. Mama. Eh itu, tiada sura payah leh. Payah sudah mana, sangat sudah mana sudah usah. Tengah ini udah siap jamai. Payah kau cari dia sih dia mula. Payah pergi ni bang juga ni jadi solusi. Payah kah lari demi dia, mata gede. Nai cik demi cik taru. Mami mana yang mau bawa masak mana? Sedih dia ni, amianan ni jaya ni mesu dia pergi ke? Payah lah, payah pergi ke? Pergi ke? Sedih dia ni, amianan ni jaya mesu payah kah pergi ke? Bahasa dia ni ni jaya dengan solusi. Sotamam pogodi kaya dati. Mama. Ragam pogodi wirana dati. Mama. Anagam pogodi seita dati. Mama. Yahanda pogodi dama dati. Mama. Taribhantiya libhaga nuelo nekbhaya ujjau mashi. Mama. Edito teya soda paya chau ni lo long twa chirana. Sati teya ne kaya dati wirana dati seita dati. Dama dati edi sati bhantiya libhaga teya. Mama. Ya. Si bhabi diya. Mama. Payah sura ga bale payah elu meja. Mama. Payah sura adi sati patantiya lima. Kaya sati kaya nubatana. Wirana sati wirana nubatana. Seita sati seita nubatana. Dhamma sati dhamma nubatana. Dari patantiya lima aso. Sotabang sisa. Taragang sisa. Sotabang mega niyoda. Taragang mega niyoda. Anagang mega niyoda. Yahanda mega niyoda. Sisa leche paimanyi zidwaro. Sati yuta shwinya no ya dwaro edi sisa lima ha paya. Mama, ya. Tati patanti ya ne nilo di sisa ya. Mama, ya. Di sisa ya ro. Sangha sura mege shepa chodi ya ya. Mama, ya. Fila mege zoma zamari mege zoma pinya mege kuna zuyo siya ro. Ya yi hozwa ra mo la. Tidak mungkin zomba ya, zomari mungkin zomba ya, pinya mungkin napa ya, mungkin siapa, acu dia aku mesti jawab. Mama. Acu dia ya lo. Mama. Eh, mungkin siapa, acu dia hasang ha. Mama. Tiada lima ha, paya. Tadi bukan dia lima ha, tiada. Mama. Wei belah lo. Mama. Tadi bukan dia lima ha, tiada. Mama. Tiada lima ha, paya. Mama. Mungkin siapa lah, sang ha. Mama. Kuah lo ni ni deh, ni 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 ni, wei biro sang ha macam ni, macam ha. Amin bala. Hold the lead. Mama. Dua orang dah memang jauh jam. Nyaman saya tak tahu. Mama. Aku tengah ini dia leh. Nyaman saya tak tahu. Mama. Belum tak tahu leh. Yang ni leh. Haru nyaman saya tak biji lah. Mama. Belum je leh. Aku di pulai dia, cawai dia, lari dia, walai dia. Nee, air itu tengah ini. Ati kalau nunggu dia, nyaman saya tak biji macam mana? Nyaman saya tak tahu. Mama. Nyaman aji mata kebu. Mata kebu. Nyaman saya leh. Nyaman saya tak biji leh. Tengah ini dia aji leh. Haru ni leh. Memang ni ne, cora, zara, wara, pura ni ne. Mama. Memang ni dah ni ne, jatang wei si ni ne. Mama. Nasi ram ni ne. Mama. Jatang ni ne. Ngaji jatang ni ne. Ngaji ram ni ne. Ya ram ni ne. Mama. Eh, memang ni dah. Ni cakap sah. Mama. Nah, ni cakap sah. Mama. Eh, lo, ni si ram ni, biro memang ni jatang lah, bahan ni leh. Mama. Ni lah yang memang ni ne, yang jatang ni ne, kui ni ne, wan ni ne, luan ni ne, eh, memang ni dah. Mama. Nya mana dia? Nya mana dia? Nya mana dia? Tadi dia ini dia dekat aje. Ya kan, dua orang mahu di Songjiang kong. Mana lah? Ya Songjiang kong.
Lama yang saya ni dah dah minyak anu minyak masih tak jodoh tak ada. Tambah pin ni lah ngalah sah. Mama. Aku lepas tak haji ni minyak masih tak pin jodoh tak ada. Aku minyak lagi cincang mah. Minyak apa? Jauh jauh apa? Jauh apa? Ngaji tambah. Asyik tambah ni. Jauh tambah. Ngaji tambah. So dah. Minyak masih tak ada. Mama. Minyak haji macam apa? Mama. No. Jodoh siapa? Paya ni tega pokok ni dia tu cawan pokok ni nyama haji tapi, teragam pokok ni nyama haji tapi, anagam pokok ni nyama haji tapi, yahanda pokok ni nyama haji tapi, paya isa paya isamiha nyama zin cemongwa, nyama haji data, nyama haji data belum ni ne, nyama zin data belum ni ne, no nyama zin data dua ya cepok cerdaklah ni bila. เมื่อสิ่งเนี่ยมีอะไรเยอะเมื่อมันได้จัดเต็มอันนี้อันนี้ก็พาเลยไม่มาเมื่อไม่มาที่ยาวจ้ามียาวจ้าที่คุยมีคุยที่ว่ามีว่าที่นัวมีนัวที่เย็นมีเย็นที่โตมีโตที่โตมีโตที่เอ๊ะเมื่อมันได้จ่ายมามาเนี่ยนั่นแหละอาจารย์เนี่ยจะเลยเดี๋ยวเชิงก็คุยหลังจากวันหลังจากเบื่อหลังจากเจ็ดหลังจากเหลือหัวหลังจากพาหลังจากหลังข้อหลังหลังสี่หลังด่าที่จะเมื่อมันได้มามาเนี่ยนักเขาเนี่ยนั่นเนี่ยที่มาเลยเดี๋ยวเชิงก็มวยเลยจัดเต็มเลยจัดเชิ
ไล่ถ้าปูไล่ถ้าฉิ่งไล่ถ้าสรแล้วเนี่ยมาสิมามาครับโกเนี่ยด้วยเนี่ยที่มันไล่ได้จาเตนไล่ถ้าต้องไล่ถ้าท้องไล่ถ้าฉิ่งไล่ถ้าอ้องไล่ถ้าปูไล่ถ้าอีไล่ถ้าลุกไล่ถ้ายัวไล่ถ้าเพชไล่ถ้าเพชไล่ถ้าสรแล้วเนี่ยมาสิมามาครับมันโนเนี่ยตะมาเนี่ยป้องส่งไล่ได้ฉิ่งกาก้าวไล่ถ้ามาก้าวมูสรแล้วเนี่ยมาสิมามาเอ้ดิโลเนี่ยมันสิได้ตระกะยกกล้วยช่องเลยพี่รอเนี่ยมันสิตัดละโลเนี่ยช่องซ
နော်မျက်ချောက်မသားပဲမျက်မှန်အကြည့်တတ်မျက်မှန်အကြည့်တတ်တဲ့ပုဂ္ဂိုလ်ဟာအမြဲတည်းမျက်မှန်သိတတ်တဲ့အမြဲတည်းနှမျိုးရှိတယ်နှမျိုးရှိပါဗျာနှမျိုးရှိတော့အဲဒီတော့သီလရှင်ကြီးကမျက်မှန်အကြည့်တတ်ပေးပါဆိုတော့သူ့တတ်ပေးရအောင်ပါမျက်မှန်အကြည့်တတ်ပေးဖို့နော်ငွေဆက်ကိုမြင်ရင်ကြက်တန်ငါးကြက်တန်ဆယ်တန်20တန်အစိတ်မြင်ရင်မျက်မှန်သိမ့်မယ်နော်မြန်မာသိမ့်မယ်အဲ့တော့မြန်မာသိမ့်ထူးချေပလိုက်ပါပါအခုလာရောက်တဲ့ဒါကဒါကမကြီးမြန်မာသိမ့်ကြီးကိုထူးချေပလိုက်ပါပါဗျာမြန်မာအကြီးကိုတက်ကြပါပါမြန်မာအကြီးကဘာလဲတတိပဲပါပါဘုရားတရားပဲပါပါဗျာဘုရားရသွားတဲ့တရားတတိတရားဘုရားကပရိနိဗ္ဗာန်ပြုတ်သွားပြီဆိုသူသားသူသမီးတွေပြောထားတယ်ပါပါမမေ့မလျော့မပေါ့မထတတိတရားနဲ့အမြဲတမ်းနေကြရမယ်နောက်ဆုံးမှာဖြစ်တတိယပါလေတဲ့ကာယတတိနဲ့နေတဲ့ပုဂ္ဂိုလ်ရှိတယ်ဝေဒနာတတိနဲ့နေတဲ့ပုဂ္ဂိုလ်ရှိတယ်စိတ်ဓာတ်တတိနဲ့နေတဲ့ပုဂ္ဂိုလ်ရှိတယ်ဓမ္မတတိနဲ့နေတဲ့ပုဂ္ဂိုလ်ရှိတယ်တတိပဋ္ဌာန်တရား၄ပါးဟာတရားပါပဲမှန်ပါဗျာနော်အဲသောတာပန်သစ္စာသရဂံသစ္စာအနာဂံသစ္စာယဟန္တာသစ္စာသစ္စာ၄ပါးတရားတော်ရရတာဖရားပဲမှန်ပါဗျာဖရားဖြစ်တာဖရားဖြစ်ပါလေနော်အဝိဇ္ဇာကောဒိဋ္ဌာကောကာမကောဘဝသောအာဘောတရားလေးပါးခန့်ချောက်သွားတယ်။မှန်ပါ။တချို့ကအဲ့ဒါပြောသေးတယ်တကကြီး။မှန်ပါ။အဲ့တော့ဂျပန်ညိုကပြောသေးတယ်။အရှင်ဖျားတဲ့တပြည့်တော်တို့သိထားတာကတော့တဲ့ကာမသဝအာဘဝသဝဒိဋ္ဌသဝအဝိဇ္ဇာသဝလို့အာတကကြီးကဒါစာပဲလို့ပြောပြန်ကြီး။မှန်ပါ။စာနဲ့အကျင့်တွေကပြောပြန်ကြီးပဲလို့။မှန်ပါ။တကကြီးမသိမှုအဝိဇ္ဇာအကြောင်းတရားကြောင့်မို့လို့တကကြီးဒိဋ္ဌိဖြစ်တာလို့။အယူမှားတာဒိဋ္ဌိ။အမြင်မှားတာဒိဋ္ဌိဆွဲလာမှုအမှားဆွဲလာတာဒိဋ္ဌိမှန်ပါအဝိဇ္ဇာကြောင့်မို့လို့မရှိတာကိုအရှိရှိတယ်လို့ထင်တာမှန်ပါဆွဲလာတယ်လို့ဒိဋ္ဌိရောအဝိဇ္ဇာကဝကြောင့်ဒိဋ္ဌာဒိဋ္ဌိကဒိဋ္ဌာကဝဖြစ်ပါဒိဋ္ဌာကဝဒိဋ္ဌာကဝကြောင့်ကာမကဝဖြစ်တယ်ကာမကဝဖြစ်လို့ဘဝကဝဖြစ်တယ်မှန်ပါအဝိဇ္ဇာကဝဒိဋ္ဌာကဝကာမကဝဘဝကဝအာရဘော၄ပါးယူစီးတယ်မှန်ပါအဝိဇ္ဇာကြောင့်မှန်ပါနော်အဲ့တော့အဝိဇ္ဇာကြောင့်အရှင်ဘုရားတဲ့ကာယကံဝစီကံမနောကံကံသုံးကံနဲ့မနောကံသုံးထားတယ်မဟုတ်ဘူးလို့မနောကံရဲ့ဝစီကံရဲ့ကာယကံရဲ့မှန်ပါဗျာပြောင်းပြန်ကြည့်အပြောနဲ့သဘောပြောင်းပြန်ပါဗျာအဲသဘောကစိတ်စိတ်ပါဗျာမနောကစဖြစ်ပြီးမှတခါကြီးမနောကစဖြစ်လာပြီးမှဝစီမြက်လာဝစီမြက်လာပြီးမှကာယံပြုတ်မှန်ပါနော်မနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံသုံးကံပြောင်းနော်မှန်ပါမျက်စိပေါက်တာလည်းဘာလဲတဲ့အဝိဇ္ဇာကဝဒိဋ္ဌာကဝကာမကဝဘဝကဝမှန်ပါအာဘောတရား၄ပါးယူစီးခြင်းဆိုတဲ့ဥစ္စာအယူအဝိဇ္ဇာကြောင့်မှန်ပါအစပါဗျာဘာကြောင့်လဲမျက်မှန်သိတတ်တာမှန်ပါအဲ့တော့မျက်မှန်သိကိုချွတ်ချင်ပြီးတော့မျက်မှန်အကြည့်တက်ဖို့အရေးကြီးတယ်မှန်ပါမျက်မှန်အကြည့်တက်ဖို့ကလည်းဘာကိုတက်ရမလဲတဲ့ရှိတယ်တတိမှန်ပါကာယတတိဝေဒနာတတိစိတ်ဓာတ်တတိဓမ္မတတိသတိပဋ္ဌာန်တရား၄ပါးမျက်မှန်အကြည့်တက်လိုက်ပြီဆိုလို့ရှိရင်တခါကြီးရဲ့
ตีสาลีบาเตียรอเมียจีย่าล่ะนี่มามายาบานะเอ้อล่ะอี้จีซงว่าเสียร้องมั้ยเสียเยจีบานะเสียร้องมั้ยมามาเมียจีก็เมียจีก็เมียมาได้ตัดตามาตัดตาท่าเนาะมามาจีเนี่ยปกโกเลยเมียมาได้ตัดมาเมียมาจีตัดมาไม่ได้เลยหูตัดมาสิบ่ปออี้จีบาตัดมาสิบ่ปออี้จีเด้มามาเปียผิดๆๆเลยสู่ว่าอโจเตียจีกูผิดๆๆเลยสู่ว่าเมียมาได้มั้ย ဖြစ်တယ်ဖြစ်တယ်ဆိုတော့အကျိုးတရားကြီးကိုဖြစ်တယ်ဖြစ်တယ်ဆိုတာမျက်မှန်သိမ့်မယ်မှန်ပါဗျာနားနဲ့အသားနဲ့ကြားလိုက်ခါနားကြီးကိုကြားတယ်ကြားတယ်ကြားတယ်ဆိုမျက်မှန်သိမ့်မယ်မှန်ပါဗျာနှာခေါင်းနဲ့အနားနဲ့ဒီမှန်လိုက်တဲ့ခါနားနဲ့နားနဲ့နားနဲ့လို့ဆိုလို့ရှိရင်မျက်မှန်သိမ့်မယ်မှန်ပါဗျာအနားဖြစ်လာတဲ့အနားပြတ်သွားတဲ့ဆိုမျက်မှန်သိမ့်မယ်မှန်သိမ့်ပါဗျာ
jadi baru ni macam ni. Kau ni adui ni cuma lagi je cinta. Adui yang dia tak ada kau ni dia tuan kau adui dia tuan semua macam ni. Macam ni macam ni. Ayo, macam ni dah dah lulu le. Jino jinja lah we. Macam ni aji umur dia. Jangan macam ni. Ayo, macam aji dah lulu sih kan. Tak aji, tak boleh macam. Macam ni. Tak boleh lah, hari payah kau tak lah. No. Tadi dia ni ni apa? Kaya tadi, wenang tadi, seda tadi, damah tadi, tadi bukan dia lima sih dia. Neka kaya tadi sudah jauh mana? Mama. Wenang tadi sudah usah, wenang kena mana? Mama. Seda tadi sudah segini mana? Mama. Damah tadi sudah tu semua, jauh itu semua, naik semua mana? Mama. Eh di lo payment charge aja sih, kalau misal lo sih ya, pokok dia tak aja, ni mana aja tapi. Mama. Ni lo di jalan di ni mana sih? Jauh di mana? Ni mana sih? Mama. No, ayo, aksi kau tanya. Belu cinta mana? Kaya tadi so jauh belu le tu bawa udah. Yogi, sebab awak lekana, zaminya lekana. Nai, sebab awak lekana, nai zaminya lekana. Lekana aku niang dia aku. Lekana aku poma, lekana niang ma. Lekana yogi, lekana nai, lekana apa sih dia mula loga. Ni lah yang belak kanal eh, cara yang belak kanal eh, nala yang belak kanal eh, sara yang belak kanal eh, tiada yang belak kanal eh, tiada yang belak kanal eh, eh di belak kanal yang belak kanal nangu pon debi solo je, ni macam apa? Mama, lada masih dah. Lada masih bu. Mama. Anissa ni yang doa kalau Anissa. Mama. Doa ni yang doa kalau doa. Mama. Suami yang anak dah ni doa kalau suami yang anak dah. Tapi ni lu tak ambil lah. Yang kau ni doa kalau yang juga. Mama. Nangu ni doa kalau nangu juga. Mama. ขนาดนี้ตัวเราไม่รู้เว้ยนี่มามาเปียขนาดงาบะอาเสียหาพญาก็ฮอดได้ขนาดงาบะเมียงจิมามาขนาดงาบะเมียงจิโหลชิงลักษณะป้อล่ะบ่ป้อล่ะอยู่เป็ดขนาดเวรณาติญญาติงาดาวนชิงนังขันดาลิบะอยู่เป็ดขนาดเลยจ้าไล่จาเป็ดขนาดเลยนังไล่จาเป็ดขนาดเลยซ้าไล่จาเป็ดขนาดเลยสู่ดาองค์สาวโหลักษณะป้อล่ะมั้ยพญาก็หนีไปแล้วฮอดได้เตย่าพญาเลยมามาตุ๊กก็ตะมี้นี่กูเปาะปิดแก่เด้งาท้าปิดแก่เด้เตย่าตะติเว้ยเป็ดตะติเลย มันไม่มาเลยหรอกมาป้องกันชาวบ้านเนี่ยสติเตียเนี่ยอเมรณ์เนี่ยจะยังไม่สู้พี่หรอกท้ายแก่จริงก็มาสติเตียเนี่ยเนี่ยมาบาเลยเนี่ยกายสติเนี่ยนี่แหละปกโกสิเด้เวรณาสติเนี่ยนี่แหละปกโกสิเด้สิทธาสติเนี่ยนี่แหละปกโกสิเด้ธรรมสติเนี่ยนี่แหละปกโกสิเด้ตะติปัฏฐานเนี่ยเลยบ่ครับมาป้องกันยะหานามะก็ดอธรรมสติเนี่ยนี่ดาครับอนาคามะก็ดอสิทธาสติเนี่ยนี่ดาครับสระกามะก็เวรณาสติเนี่ยนี่ดา กายาตติเวรณาตติสิทธาตติธรรมาตติมามาตะบอกเนี่ยนี่ล่ะมามาไอ้แต่ชั่วก็เปล่าเลยเปล่าเลยแต่ก็ไม่เชื่อไม่ได้เปล่าสิแต่ก็เนี่ยไม่รู้เปล่าเลยสรุปอมแหมเนี่ยอกุเขจีมาเนี่ยเอ๊ะเมษสอพญาเล็ดแท้ก็ตะบอกตะคาตาดาลุสีโตมีมิงกาจะๆก็มีมิงกามัตตะจะๆก็มัตตะนันนังกามัตตะยะไปแล้วดูโลตองเตยยะกว่าได้ยะหันดาจีผิดอกุแล้วไม่ผิดหรอกโหว่าก็ดาลุสีเตยมามาอกุก็ดาลุสี โอ้อะไรข้าวไปเจียมพี่รอตัวเด้ออติกะกันมามาเจียมจ้องมาอติกะจ้องอะกูปกโกนี่ก็ลบตอดมาโมหะมานะจี้ไล่จ้องโหอ่ะจี้ญาอาถုတ်พี่รอดิแม้อเจ่นหนอนตัวพี่รอตะคาเด้ปะซ้อโหเด้นี่บาดิจ้องเปลี่ยนใจจี้เว่นนี่ล่ะมามาเนาะโลกะจี้ก็ดิมายุ่งเผ็ดจินโหลเจ่นนี่ล่ะอะกูปกโกนี่ก็ไม่เจ่นแม้เนี่ยเมียนๆก็ยัดโหลยะล่ะยะบ่ครับเนาะดาลุสีเตียก็ตูโหลเตียผิดนี่เด้มามาโหอ่ะพะยะก็ดาลุสีฮ้อล่ะ อกุดาลุสีฤทธิ์หลุล่ะไม่ใช่ครับดาลุสีเตียก็ดาลุสีอ่ะยะหันดาผิดซะ มามา ปะยิ้งนี่บาปิ้วซะ มามา
ကျောအခုပုံကိုတွေကရှိကြတယ်မြင်းကမြင်းသာဆိုတော့ဘယ်လိုမြင်ပြီးမြင်တာညရက်နေသလဲကြားကြားကညရက်သလဲနန်းနန်းကညရက်သလဲဘယ်လိုရက်ပုံရက်နေလဲဓမ္မတတိနဲ့ရက်နေသလားစိတ်ကြတတိနဲ့ရက်နေသလားဝေဒနာတတိနဲ့ရက်နေသလားကာယတတိနဲ့ရက်နေလားအဲ့ဒီတတိညရက်နေလို့ရှိရင်မှန်နေမှန်ပါသဘောရရင်မှန်နေဒီလိုမှသဘောမရဘူးမြင်လိုက်လို့ရှိရင်မျက်မှန်သိတတ်ပြီးမိမမြင်မိမဘောရက်သလားယောက်ျားမြင်ယောက်ျားဘောရ
ချောတာလေးမြင်တော့ချောတာကိုသိပြီးရတလားလာတာလေးမြင်တော့လာတာလေးသိပြီးရတလားဝါတာလေးမြင်တော့ဝါတယ်လို့သိပြီးရတလားရှိတာမြင်တော့ရှိတယ်လို့သိပြီးရတလားအဲ့ဒီအမြင်မျိုးအသိမျိုးကတော့ဒိဋ္ဌိဒိဋ္ဌိမတ္တမဟုတ်ဘူးမှန်ပါအပြောရကြည့်ပါအပြောရကြည့်ပါမှန်ပါအဲ့ဒီအပြောရကတော့လာလေးပဲလာလားမကြမ်းပါမှန်ပါမျက်ချောက်ပဲဝါပါမျက်ချောက်ပဲဝါပဲညမသိနေတတ်ကြည့်တာကိုအဲ့တော့ဖရာလက်ထက်ကဒါလူစီဖ
ကိုနေရနဲ့သတိရနဲ့ကျင်းလို့ရတာသူတို့ရတာမဟုတ်ပါမီရတာနော်အခုပုံကိုတွေကမကျင်မဲနဲ့ရမကျင်မဲနဲ့ရနေတော့ခက်တယ်ဝင်နေပါလားနော်တချို့ကျင်းတာတောင်ပြောသေးတယ်ကျင်းတာပြောနေဆိုတော့တခေါက်ဘယ်လိုပြောလဲဆိုတော့ကိုကနေမှာသတိပဋ္ဌာန်တရား၄ပါးကိုကျင့်နေတာသတိပဋ္ဌာန်တရား၄ပါးနဲ့မှာအောင်ကျင့်နေတဲ့ပုံကမြအဲ့ဒီပုံကမြမင်းတရားမှာမှမလို့သွားမပြောနဲ့သာသာသိခွဲလားမှန်ပါကြီးလားအနန်
ကိုကြီးမန်းတော့အကျင်းတဲ့အဲ့ဒီလိုပြောတာတကားကြီးမဲခင်ရှိပါအချိုးတရားရအောင်လို့ကျင့်နေတဲ့တရားမှန်ပါဗျာအဲ့ဒီမဲခင်ရှိပါအချိုးတရားရအောင်လို့ကျင့်တဲ့တရားကိုမဲကျင့်နေတာကမအတ္တကလိမိဌာနီယောဂအကျင်းတဲ့ကိုကြီးမန်းတော့အကျင်းတဲ့အဲ့ဒီလိုပြောတာတကားကြီးမဲခင်ရှိပါအချိုးတရားမရဘူးအဲ့ဒါမဲခင်ရှိပါမရအောင်ပြောတာသာသာအသင်ခွဲတယ်လို့ခေါ်တယ်မှန်ပါအဲ့ဒါမှာသာသာအသင်ခွဲတယ်လ
ตะกาเนี่ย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 เน
ဟုတ်တယ်တခါကြီးကလည်းမဲခင်ရှင်းပါအကျိုးတရားကြီးရတယ်ဟောတခါကြီးကလည်းမဲခင်ရှင်းပါအကျိုးတရားအဲ့ဒီမဲခင်ရှင်းပါတာကြာဖြစ်လားမဖြစ်ပါဗျာနော်မဲခင်ရှင်းပါဘယ်မှမကောင်းမပြောဘူးမဲခင်ရှင်းပါသူများအကြောင်းလည်းမပြောဘူးမဲခင်ရှင်းပါသူများအကြောင်းလည်းမပြောဘူးအဲ့ဒါမဲခင်ရတယ်မရှိဘူးမဲခင်ရှင်းပါမရှိလို့ရှင်သူကချာငါကူချာအဲ့ဒါမဲခင်ရဖြစ်လာတာနော်မဲခင်ရှင်းပါအကျိုးတရားဆိုတာ
ตัวไล่ด้วยရှင်อวิสิจ่าเหรอครับๆนะเอ้าล่ะจังหมดอายีจิบาตะติเป้บาตะเซยย่อนี่ดิเซยย่าเราดิมาซวยเตยเซยย่าเนาะซวยเสียมาอะมาเซยก็หลีๆแต่มันมาตันไหนมาตันไหนอะตะกิเลมาตันนี่ยอกะสรแล้วไอ้ตัวโหมันเดลิยะตะกาจิตู้อะฟาลิญ่าพี่รอกว่าก็ตู้รอโหจ้ะรอ 39ละ56ละ87ละရှိပြီတဲ့ကျင့်နေတဲ့ဥစ္စာတပည့်တော်တပည့်တော်ကိုတပည့်တော်လူဟုတ်ခဲနေတာအခုမှတပည့်တော်ဒီကြမှာတပည့်တော်ညာမသိတယ်ဖေဟာတဲ့မှန်ပါညာမသိတယ်ဟုတ်တာပေါ့ညာနေတာပေါ့ပေါ့ဆက်လာလေးလောက်ပြီးတော့တခါတည်းစောက်ကလေးကြီးလိုက်တင်ညာလေးနဲ့သိငါသိတယ်လို့ဆိုတာတကယ်စစ်ဒုက္ခစစ်စာပေါ်ဝေဒနာခန္ဓာကိုရှုခဲလိုက်တော့တခါကြီးတဲ့မခံနိုင်ဘူးမခံနိုင်တော့အတိတ်ကကျင့်လာ
ဒီတော့အညာလိမ့်ပြီဗျလိမ့်မလိမ့်ပြီပြီးသွားရောအဲ့တော့စဲကူကတော့ဒီမှာတက်တ
ตะชี้นะชี้ไถ่ไล่ลูกสิเหล่มมาดีนะมามาครับนะเหล่มมาดีดาเวมามาอติก็เหล่งแก่เลยสุดาก็เลยดีดาเวงาญาแก่เลยสุดาก็เลยดีดาเวโนอเมียนสวยติเต้นสุดาสวยติงอ่ะดาตัตติชีมามามาพระยาชินโกรธรรมยาจีก็เลยตัตติหลุเปล่าเลยมามาตะคาเลยอายุจีจีคันซีนเนี่ยเต้ดิดูๆตัตติชีอ่ะมามาไม่ญาครับญาญาไม่ญาหรอกคันญาญาเนี่ยโหลชิยตัวคันญาหลุชิโหลชิยกามะกุขลิกะนิโยคะมามาเต็ดตัตติ มาเชื่อมาจับอมาท่องแต่ปกว่าขันธ์ 5 ยังกามทุกขลิกะนิโยคขันธ์ 5 ญ่มาดาไปโลอัญญมาโลอัตตกิเลสมาทานิโยคะโซดาอุตส่าห์เยเรไถนี่ล่ะเยเรไถเนี่ยม้อนี่ดอกตะกาจิติสสารีบายาบ่ไม่ยาได้ป่ะครับนิมุจีขันธ์นี่ดอกติสสารีบายาบ่ไม่ยาได้ป่ะเปญญีตวยลอกโกนี่ดอกติสสารีบายาบ่ไม่ยาได้ป่ะสู้ดิบ่อนาคาไปดอกเนี่ยดิเวรณาอัญญเปลี่ยนตามดอกมาเชื่อมาทานิเพ็ดนี่แล้วอุตส่าห์ติสสารีบายาไม่ยาได้ป่ะครับเอ้
mati. Seri pun tadi yang lima ni kan dah cium biru. Bahari bola ni segu jila. Sebola. Sebola ni. Eh di sebola ni usah aku pukul dia ni biru. Amat ada kini macam ni yoga aje hiwa dia. Tuan tu tadi bawa ya lulu. Okay. Tuan tu tadi bawa ya biru lulu. Ada kini macam ni yoga aje so tu biru lah. Ada nak ni ada kini macam ada kini macam kau nak kau dah bawa tu biru lah. Ada kini macam ni yoga aje tu lulu biru dah. เนาะพ่อเจอแล้วพญามามาอัตตะกิเลสมาจากนิยอกอาจิตกามะทุกขิกะนิยอกอาจิตสอพญาสกาวมามาพญาสกาวတော့ไม่ได้ไหนมามาเนาะพญาสกาวนี่นี่ลูกอโปปอมามาพญาพญาขึ้นตัวแล้วพญาขึ้นตัวแล้วพญาขึ้นเดี๋ยวอุตส่าห์ตุเจ้าตุผิดตามามาพญาเนาะสิ้นใจบ่เปียนี่ลูกตุเจ้าตุผิดตามามาพญาตุเจ้าตัวแล้วอุตส่าห์นี่กูว่าตีนี่ลูกอโปปอมามากูว่าได้ไม่อยากมามาไอ้ดอกกูเจ้าจิกูอยาก กูจิตกูสิอะเปียนาดอลูไม่เอาอะเปียนาดอลูไม่เอาอะกูตะโบตะโบเลยอ่ะตะโบเลยอ่ะไอ้ดอตะโบตะกาจิญัมมาจิตัดจ้ะลูมามาตัดดอลูแกญัมมาจิตัดมามาพระองค์ท่านได้กายตติเวรณตติสิทธตติธรรมตติตะนิปัฏฐานติอ่ะ 4 ชิตัดตอบาโหมเมญยกโหมเมมามาเมมามาจิตัดตอบาโหมเมงวยโหมเมไม่มาเมยอกจาเมช้อราเมลาราเมวาราเมชีราเมญัมมาเตงโหมามาเมญมาอจิตัดตอยกอิลักขณาโหมเมมามาเมญมาอจิตัดตอนาอิลักขณาโหมเมมามาพระยาลักขณาเมียงจีอ่ะมั้ยลูกพระยาฮอดะหมูล่ะมามาญัมมาจิตัดอ่ะมั้ยมามาเนาะปาลิปาลามะปาวุบาราสกาเนี่ยเส้นน่ะ นะลูเป็นลูนะคลีและกะเยยอบะมายอชานยอตะลุยอชินยออเมริกันยอคริสเตียนยออกุนซียอลูเปียวน่ะมามาครับยาตานูบาวาตอยักขะบาซอเลยบะมะยาครับมามาครับบะลูอะติมาครับติมาครับมะติบุวะพะยาสกาดิมามาพะยาสกาดิโกตีดาเลยบ่ครับมามาพะยาสกาตีนี่ดอดาอุปิเซงกะดอตะบอเปียวน่ะเนาะมามาพะยาสกาตีนี่ดอดากาจิอะคุพะยาไม่ชื่อดอเบพะยาบ่มีมะเลยไม่เสียไม่ชื่อดอเมเสียไม่ชื่อดอโกยงบ่กอบะ เจเนอุตสาหกูขันนาเมขันนาเมอ่ะตะบอปอดอ่ะไอ้ดอพะยะเบยพะยะกูพะยะเนี่ยจิไก่ไก่ป้องน่ะดากะพะยะฮอดาพะยะฮอดาแก่ดาเลยพะยะฮอดาดะหุบปีเบยพะยะกูอ่ะไม่มะเลยมามาไม่เสียพะยะไม่ชื่อหรอกวะไม่ชื่อหรอกแกไม่ชื่อหรอกเบยพะยะมาไม่เสียไม่ชื่อโลชิงบะลุไม่มะเลยโอ้ขันนามาเมจิอู้เนี่ยไม่หรอกบาจะอู้เนี่ยญาติมาเต็งจัดทาครับจิผิดป่ะอ่ะจิผิดมะล่ะอ่ะจิผิดเนี่ยเนาะเนี่ยก้าวเนี่ยไม่เปล่าตั
ဘုဘုကျင်းတော့တက်ကစားပါပါပါနော်ဘုဘုကျင်းတက်ကစားပါအဲ့တော့ကဲမျက်မှားအကြည့်တက်ကြဆိုဖရာကဟောတာတယ်သားတွေသမီးတွေကိုတတိချာကြီးပြောတယ်နော်ပါပါဗျာတတိတရားနဲ့အမြဲတမ်းနေရမယ်တဲ့ပါပါဗျာတတိတရားနဲ့အမြဲတမ်းကာယတတိနဲ့မြန်မာသိမြန်မာအကြည့်တက်ပါပါဝေဒနာတတိနဲ့တတ်တဲ့စိတ်တတိနဲ့တတ်တဲ့ဓမ္မတတိနဲ့တတ်တဲ့ပါပါသောတာပန်ဘယ်မြန်မာလဲသရဂံမြန်မာဘယ်မြန်မာလဲဆိုတာနောက်
ไม่มาเลยหรอกมาป้อมาซะเนี่ยสติมามาเป็นสติเลยแหละกายสติเวทนาสติสัจจสติธรรมสติขันธ์5บาชื่อเนี่ยก็ยุ่งธรรมนันธรรมก็เหมี่ยวได้อ่ะมามาไอ้เหรอกายสติเนี่ยมาตัดจักรสุดกะนี่มามาบลุอะยินเหมี่ยวขึ้นมาแล้วเนี่ยงวยสักกูจัดตาอะไรก็อะยินขึ้นมามามาเนี่ยมาได้ขึ้นมามาเนี่ยมาอะจีเนี่ยอะยินขึ้นมามามาเปียเนี่ยมาอะยินขึ้นเนาะติดออกป่ะเปียสกะนี้
我这股面露起露起，这个这股面露起，牙干皮没？牙干皮嘛。哎，你牙干多少毛哈？秋瓜好，哎，那边龙瓜的皮啦，嫩哦。妈妈。弟弟，把那弟来了，干呀弟弟那就。妈妈。干呀弟弟，面嘛阿金那就比。妈妈。白露起来哦，面来的阿金有。妈妈。烂汤那有。妈妈。干净的也不出油。妈妈。面来也阿金有。妈妈。瓦拉里皮拉里没了哦。为不得那么阿心表水比较泡边的这怎么来看那边路就是来你妈记得来你妈记得来吧哎为我如今这么去参加记得了记得吧老爸记得了记得吧多少记得了记得吧第二季感觉有一阿心为不得那么阿心表水泡边的时候那天他说有做了泡边做的妈妈多少记得了哎你为什么这么去老爸记得了哎，你年来多钱个？哪有比那天出来多来多少么皮？妈妈，年来的钱个？那老板么皮？妈妈，老板多少吃不多不啦？吃多。哎，你老板多少吃的？把酱吃的嘞，在地上。妈妈，把的地嘞，干呀在地上。妈妈，干呀在地边那着的干净。哎，年来的钱个？阿妈的呀，我年着的干净。老板那么皮不？多少那么皮不？妈，碰完你的谁那么皮着？妈妈。怎么这些片子？妈妈，你妈还记得的？干呀的地哦，有一次明年在看到棉罗皮的个，干呀的地哦，你来这请看了干呀的地，你妈带来的，我在过家当那么的，我在过阿婶家那么的，那菜当那么的，你来也阿婶有个阿婶表水泡边的，咱他那有个阿婶表水泡边的，你来这请看有个棉米。你来这请个阿婶表水泡边的，说了咱们请给么你不啦？老板多少毛啊？说了稀里啦？没辛苦。老板多少毛啊？别苦。别不到了。你来这泡边的，这是我的命令。干啥子的？拿包个辣椒米。家来这阿啥用的？拿鸡用的？听妈来这请个棉麻鸡带来呗。白肉带来的哦，阿啥用的？拿用的？阿啥说了干了没呀？那几个来干了么呀？面高那点呀，毛铺。阿拉用的那几用的，听妈来的，请个趴在皮皮子龙难的呀。阿拉有个看啥来的什么啊？为了哪？为了哪里来？为了哪里来吧？面皮包干有个面。那包干为了哪呢？为了那看哪个面？看啥不是吧？为了那看哪面没得？那看呢？那呢？听妈来的。安娜用的那烤用的，听妈来的健康嘛，怕那些比地老难的呀。安娜又为了那看啥嘞？妈妈。哦，看啥不多，咱俩为了那呗。妈妈呀。那你念的？那你念了呀？你这个念那个有个念的。妈妈。有一那看哪个念的？妈妈呀。那老干哪？妈妈。那烤老干哪？妈妈呀。那伢子那啥来的健康？伢子有一瞧的见的俺那说的欧啥？伢子一有哈为了那呗都得来的。妈妈呀。你妈在这里了？说的亲人俺的媳妇了？知道吧？爹。过年对呢，起码了，爹哪里到哪里，从哪里进哪里，往哪里，哎哪里不是有友谊？阿先我不听那嘛，阿先表叔跑偏得的什么？看啥不说？为了那外地来偏没？过年对呢，起码来在请个为了那看啥不是来的呢？没弄呢，他妈的保送来家搞那包来的为了那？没搞那包来看啥不说？为了那？搞大的看啥的？没搞大的看啥的？搞大的干什么呀？没搞大的干什么呀？看啥的？干什么呀？别说办啥啥给你看啥不说？为了那？哪包那扛包不咋包锅包没弄包？哪包干的比哪个面的米？妈妈，面是包干有个面米？妈妈，面是包干有个面呐？表外跑偏得的什么？那包个看啥的得为了哪的不？为了哪的不个哪？面来的有的不个跑偏得的不个有？有哪的把面么抓住了？哎呀个有哪面也没路标的？哎叫有哪面没说呀？面皮包个面来也跑偏得的不的面来的干啥的地不长？那包个家来也为了哪地来也为了哪的地不长？哎，你这里不谈的呀？篱笆个乱落，没跟些把阿舅的呀么呀？这啥篱笆么呀？这里不谈的呀？篱笆那乱的的呀么是？那面地个面来路新鲜，跑偏得的什么的面干啥子里不谈？不要了，这里不谈。这阿弟呢？你呀么说？妈妈的呀。这阿弟呢？你呀么？妈妈。那面来的健康，
Yogi as in Whippery Nama as in Piaoshi, Popian, that the whole Lekanali, Milan Kaya, the Riptown. Nana Azane Jala Jaga Azania, within our Kansas, the Mosilaya, within our Zilaya, within our Riptown. Nakone, Nana Timala Jenga Kansamu, within our Zilaya, within our Riptown. Layane, Yazan, Sala Jenga, Yaza, Yopoma Kansamu, within our Zilaya, within our Riptown. Kone, doing that Timala Jenga, a two Yopoma, within our Kansamu. ตัวเวรณาติละยังเวรณาตรีปะทาวมนอเนี่ยธรรมเนี่ยป้องส่งไล่เตจิงกากันษาหมู่ตัวเวรณาติละยังเวรณาตรีปะทาวมาบ่ครับเมียสิบอกกาเมียละยังกายะตติมาบ่ครับนาบอกกาจาละยังเวรณาตรีนครบอกกานั่นละยังเวรณาตรีละยาบอกกาซาละยังเวรณาตรีโกบอกกาทีละยังเวรณาตรีมนอบอกกาตีละยังเวรณาตรีเอดีโลกายะตติเวรณาตรีเนี่ยเนบิสุโลชินตะกาจีพะยาสมีพะยาสามะเพ็ดไหนมูล่ะ อจุติยาละมะยาบูล่ะยาบครับเอ้ยเรามัสสิก็เมียนไล่แต่ซายกโกเมียนไล่ไปสวยพอกยันตัดแต่ตะโหลักษณะเมียนนะมาๆนาบอกก็เวรณะขันธ์เมียนนะมาๆนครบอกก็เวรณะขันธ์เมียนนะนครเมียนบ่พี่ขันธ์เมียนอยู่ปัฏฐานะเวรณะขันธ์ติญะขันธ์ติงคะเดขันธ์วัญญะขันธ์นะนังขันธ์ติบะยุคยะขันธ์5บะตะแกอะติเมียนไล่ถ้าอยู่ปัฏฐานะเมียนนะจ้าไล่ถ้าเวรณะขันธ์เมียนนะจ้าไล่ถ้าเวรณะขันธ์เมียนนะเนี่ยขันธ์ติงคะติงคะได้ขันธ์มโนวัญญ
sing a mien da yu ba khana phop pyan dat de taba yu ba khana mien ne na bauk ka wera na khana mien ne na yong na ba pai mi ni bu la pai ni ba ya mai ma yauk ja ngwe mien le da ma mien la ba khya ma mien na da ga ji myesi bauk ka ni pi lo ya ga phit thi da ma phit da ba khya loba dollar ba phit thi da ma phit da ba khya myesi ga mien lai lo myesi ga do da ga ji ain ni le lou ne so da ba ya le so da myesi ga ho ji di ji ji ma ba myesi ga ji kaung lo tu wa tu taba na tu ananda ji be tu taba be a lo ba ji be chi tin ji ma ba ma chi tin ne ma ba ain ni le lou mo a ye ji de ya ain ni le lou ne so da ba ya lo le myesi ga mien lai ye loba dollar mo a ai dia ma phit da Eddie Indri Loni will eat it. Take what he had. Yes, he's what a Julia Gisillo, a Julia Gazoo of Obo. Teaching let him of a whole teaching let him of a teaching let him of a letting let him live over. Let that one I don't yell at and so let him over. No, me so I don't say let him go over. You're the one you want your machine, you're the one you want to take here. Sick Indri Loni alarm. Me like that thing I said for Indri Gota Indri when I see you share of that you hold on a mola. เนี่ยสิก็เนี่ยเบ้อินทรีย์ลงน่ะแหละเนี่ยสิเนี่ยเนี่ยอจุติยะบอกว่าวินเสร็จก็ไม่เห็นเนาะโลภะโทสะโมหะไม่ผิดหูมันๆอินทรีย์ลงตัวเลยลงตัวยกก็ไม่เห็นเนี่ยมันๆเว้ยไปนี่นามอติเปี่ยวไปพ่อเปลี่ยนเนี่ยมันๆอาจารย์ย่าละยังเวรณาขันธ์ละมันๆขันธ์หมดว่าเวรณาเนี่ยเวรณาตีเนี่ยกายะตติเวรณาตติพยาห่อดาเนี่ยล้วยรู้ล่ะไม่รู้หรอกครับพยาห่อดาเนี่ยล้วยเนี่ยมองเสียรู้หรอกครับเนี่ยสิก็ไม่เห็นเนี่ยกายะตติ
lah yang wira nada ti. Oh ni aduh ni ti lah yang wira nada ti. Mana ni zaman ni bawa yang wira nada ti. Dua ya, ngapa dah wira nada ti? Nane ni. No, wira ni kanan ni. Nyesi kan ni yang juga kanan ada. Nyesi kan ni lagi juga kanan ni. Nada wira ni kanan cari, wira ni kanan ngapa dah? Ayo, nayo ngapa ti beri mula? Ayo, nyesi kan ni lagi cengah. Ni lagi cuci aju boga. Lomba dosa mawa indri lomba dua bula. Asal mawa dia urine kanda besi lagi tu. Asal iju mawa lomba dosa mawa indri lomba dua bula. Mawa indri mel lomba dua bula. Nak kau bawa anak ni nak kau ni tiap malai dia cinga urine aku kanda lagi urine kanda besi lagi. Lomba dosa mawa indri mel lomba bula. Saya bawa sahaja dia cinga mah. Ya lah iju bawa lomba lemah pi dosa lemah pi urine aku besi ni tu dia. Lomba dosa mawa indri lomba ni bula. No, kau ni tu ni tiap malai dia cinga. Aduh, aduh, cingkara, duka, desa boga, lomba macam dia, dolar macam dia, mawam dia, urine apa sih lagi dia, lomba ni bula. Menolak zaman ni, pasau lagi dia cingkara, zaman ini aduh, cingkara, zaman boga, lomba le macam dia, dolar le macam dia, mawam le macam dia, baju macam dia ni, urine apa, urine kan aku sih lagi lo, ini lomba ni bula, sekarang ini, mata ini, kanda ini. Jiwa indri pisau pasal sekali menyelai dia cengka seku indri lomwari lomah dia lomah dia seku dia tetiga amnya si dia masih ni lo si mahu dia muka ma tetiga si lo dia nyesi kan nipi ngalopat doa bawa ma piak umi masih dobu indri lombi lo dia ya
นาบอกก็หนีไปแล้วงาเวรณะขันธ์ตาตีไล่ลงอินทรีย์ลงบีลงตีเองมามาครับงาญัตติบอกนาบอกนครบอกปะซับบอกโกบอกมโนบอกกายะตติเวรณะตติงาตีจีบีลงทีละตีล่ะมามาครับเอกัตตระสิทธิ์ตีบีลงทีละตีล่ะมามาไอ้นี่ลงตีไล่ไปซะโลชิยะญัตติอินทรีย์นาอินทรีย์นครอินทรีย์ปะซับอินทรีย์โกอินทรีย์ญัตติบอกก็หนีไปกายะตตินะซะไล่มามาครับนาบอกก็อะตาบอกก็เวรณะตตินะซะไล่มามาครับ นครเนี่ยอันนั้นเนี่ยที่มาไล่ได้เฉยก็อนัมบอมาเวรณะตติเนี่ยซะไล่มามาครับละยาเนี่ยยะตาเนี่ยซะไล่จะเวรณะตติเนี่ยซะไล่มามาครับโกเนี่ยด้วยเนี่ยที่มาไล่ได้เฉยก็เวรณะตติเนี่ยซะไล่มามาครับมะน้อเนี่ยธรรมเนี่ยป้องส่งไล่ได้ก็เวรณะตติเนี่ยซะไล่มามาครับงาถวายะก็เวรณะเนี่ยซะไล่มามาเวรณะขันธ์เนี่ยชื่อตาเนี่ยซะไล่มามาไม่ชื่อตาชื่อตานิยาวินยะไล่จ้อไม่ชื่อตาดิชื่อเด้ล่ะไม่ชื่อตาครับเนี่ยปี้ยอมามาครับ
Ayo, mesti bawa ni biro. Masih dah ni ayu taro. Si dah kapi ni, aku si dah ni ayu taro. Pop yang datang semua nak kenali ni ayu taro. Mima yang jauh kui jauh jua. Jimi jauh jauh semua dia cari la dia si, wa dia si dia so dia hari biar kum. Biar kum ni. Si dia. Pop yang datang semua nak kenali ni si. Semua ni ayu ni. Semua ni ayu ni. Apa apa ni? Semua jangan ni. Semua kau mah logo. Sabar ni lah ni. Tapi si dah kadang sabar. Mama, ya. Nah, tapi si dah sabar. Mama. Apa opinya? Mama. Sabar pernah. Mama, ya. Apa opinya ni? Sabar pernah ni. Kau yang doa mula. Kau yang doa ni. Mama. Ni si kan ni. Apa opinya ni si kan ni? Si kan. Sabar pernah ni. Pau kan ni. Pau kan. Nampak apa opinya ni si kan ni? Si kan. Sabar pernah ni. Pau kan ni. Nak kambang kan? Apa opinya ni si kan ni? Mama. Sabar pernah ni si kan ni. Layak bapa, apa opinya? Sabar perma. Kubah kan, apa opinya? Sabar perma. Menau bapa, apa opinya? Sabar perma. Perma dah sabar wah, naku apa opinya? Sabar perma, naku sapi tiwai. Dah jauh semua cara, saya jujur dulu. Opinya perma, tiwi malumnya masoya. Opinya perma, kue di malumnya masoya. Opinya perma, naku sapi dah rumahnya. Opinya perma, naku sapi. Ayo, kaya tadi, wernah tadi dia. Mesti bawa nabi lo, kaya tadi, mian mahaji dah lagi. Mama, nak bawa nabi, wernah tadi, mian mahaji dah lagi. Dah lagi. Ayo, mesti bawa lupa doa lah, endri long long lah. Lupa lah. Nak bawa kaya tadi do, yuk Islam ni ni, nak kenal ni ni. Yupek kanal umi ni. Nampak ni mana aji warna kanal ni mana aji tado warna kanal umi ni. Kui zang wat zang dega mana dega zang liri zang sore azan ni cawai. Dia kau ni. Si dia dah kan niya wenyu aja. Warna kanal kan niya wenyu dah. Nasi bawa yupek kanal kan niya wenyu dah. Nampak warna kanal. Nakam bawa warna kanal. Laya bawa warna kanal. Kau bawa warna kanal. Mana bawa warna kanal. Ayo, yupak kanan dia, warna kanan, nanya juga ni awak yang jual, masih dia upah dan juga dia biarkan umi. Siapa lah? Siapa lah? Ayo, ni si bawa ni pun, macam ni dah lagi, tengah ni, ni si bawa ni, ini ni lom dua mula. Lom dua lah, ini dia sama dah, tila, sudah malah dah, nisa, kita, wadita, wizuka, dadana, malaganda, wilipana, darana, mandana, wiburana, tana, wiramani, sikha, beranama, hari, yami, surah, daumah, di mana surung leh dia, di mana dia, sekali tiji lo cien, surung leh dia, tila je dia. Nau, ni si kan ni lah, ni tila melom dua. Ngapa cipah tila kampi dia, melom dua hu. Tengno, ada ni, teng tak ada. Teng tak ada, om ni si kan, om ni mah, si mah, yu mah hu. Eh, mah, lom ni lah. Melom dua lah. Lom apa cipah dia, dua lah, dia, aw ni Aku bilang ni ada, mungkin ngapio lagi cina, bilang lagi cina, ngapio lagi cina, bilang lagi cina. Aku nanya ni ada, aku tidak. Aku tidak. Aku tidak. Aku tidak. Kalau ni mah berapa dia? No. Mau ya dia tidak, ni macam ni. Ni siapa lah? Aku mana dia? Nampak tak? Aku mana dia? Nak kau tak? Aku mana dia? Lepas itu soal dia tidak lembu. Ni siapa lah? Indri lomne, Indri yang awak tidak. Bahu Indri yang awak tidak, lepas dua lah maha macam ni. Bila mereka zoom apa yang mula? Semari mereka zoom apa? Nanti bawa nabi semawai mana semari semari. Nah, banyak semari. Eka keramnya mana lagi? Mama. Ni mana cerita cara Eka keramnya mana? Mama. Yang kau mienya yang kau sih? Mama. Mienya yang kau mienya semawai mana? Mama. Papian dia semari kau mienya dia semawai mana? Papian dia semari kau sih dia semari. Papian dia semari kau tiji dia semari. Mama.
ตมารีแม่กินซုံးบาญ่มาจิตะไลดิจ่าไล่ตาดิเนี่ยจ้าพี่တော့เอ็งตะเลลงเนี่ยสีละแม่กินซုံးบามามาตมาวายมาตมาตะรีตมาตมารีแม่กินซုံးบามามาเนี่ยปัญญาแม่กินน่ะบากะอวิชชาน่ะยกฉုတ်กว่ามามาอวิชชาอาจารย์วจุน่ะบาเป็ดกูมิมามาไม่ใช่หรอกอติกะละตรงอ่ะงาญ่สีบอกว่าไม่มาเมียไม่มาสียောက်จ้าเมียยောက်จ้าสีควยเมียควยสีดียောက်ดีนานนี่งาไม่เห็นเนาะดียောက်ดีนานนี่ฉုတ်กูมิเป็ดกูมิไม่ผิดหรอกอติกะผิดเด้อะกูปิสุบบาเ
ဒီကဖြစ်တဲ့တရားအခုပြစ်စုံပါဖောက်ပြန်တဲ့သဘောလက္ခဏာလေးဆိုပြတဲ့တရားပြက်ကုန်ပြီငါဘာမှမရှိတော့ဘူးဖြစ်တာကအတိတ်ကဖြစ်တယ်မရှိမသိခင်တော့ကဖြစ်တဲ့တရားအခုသိပြီဆိုတော့ပြတဲ့တရားအတိတ်ကဖြစ်တဲ့တရားအခုပြတဲ့တရားဖြစ်ချင်းပြက်ချင်းဆိုတော့အဲ့ဒီလိုမြင်ရမယ့်တရားအစင်းနေပြတဲ့အစာနေပြတဲ့ဆိုတော့အကျိုးတရားပယ်တော့မှမပြပြတ်သွားရင်နောက်တာအစ်တဘာမဖြစ်ဖောက်ပြန်တတ
ကျောက်ချသိသိလဲပေါ်သေးလားပေါ်ပါဗျာအဝိဇ္ဇာနာယုတ်ချုပ်မသွားဘူးလားချုပ်သွားပြီမျက်စိပေါက်ကလည်းတကကြီးအဝိဇ္ဇာနာယုတ်နှစ်ပါးငါချုပ်ကုန်ပြီပြက်ကုန်ပြီလို့သိလိုက်တာပညာမဲ့ခင်နှစ်ပါးမျက်စိပေါက်ကအကုသို့ကာယုတ်ကုသို့ကာယုတ်နှစ်ပါးငါပြက်ကုန်ပြီလို့ဒီလိုသိလိုက်တာပညာမဲ့ခင်နှစ်ပါးပညာမဲ့ခင်နှစ်ပါးအဲ့တော့စာလိုကတော့တကကြီးခုနဇီးဟုတ်ဆရာတို့ဖျားကြီးကတော့စာတတ်တယ်မဟုတ်လားသူကယုတ်တယ်တဲ့ဥစဉ်တို့ကမယုတ်တတ်ပါဘူးဘူကောင်လေးမှန်ပါဗျာဘူကောင်လေးတွဲပွဲပေါက်ထားလို့မှန်ပါတွဲပွဲတော့ပေါက်တယ်သဘောလေးနဲ့ပေါက်ထားတယ်သဘောပေါက်ထားတယ်ရန်ထုံးကြပေါက်တော့တခါမှန်ပါရန်ကိုထုံးလားမှန်ပါဗျာဘယ်ဆရာမှမရှိဘူးမှန်ပါစောစောဆရာတော်စောင့်ကြည့်လို့အဲ့ဒါဆရာပဲအဲ့ဒီဥစ္စ
be. Nyaman tiga, nak jadu dua buat tunggu yang tua je. Dua buat dua buat yang yang tua je. Kaya tadi, wenang tadi, sejat tadi, jamah tadi. Tadi bukan dia lima nyaman. Tukar dia, dah lagi tukar aji ya. Nyaman aji pilih lah. Aman dia ni pilih lah. Aman dia ni pilih lah. Belum pilih lah. Siapa mereka semua, sama dia mereka semua pilih nyaman kan? Bang, mereka siapa aju dia dua buat tunggu dua buat bawa. Mereka siapa dua buat bawa. Nah, dua buat dua lah. Nyesia nyesia dua buat dua bawa. แม่เจี๊ยบแม่เจี๊ยบเนี่ยไอ้นี่ลงมีลบดอนละมอมันผิดတော့ဘူးမှန်ပါမှန်ပါละมาไว้มาตมาตรีตมาตมารีแม่เก๋ลงมายามีเอกัคคระตมารีแม่เก๋มှန်ပါตมาไว้มาตมาตรีตมาตมารีแม่เก๋ลงมางาก้าวหม่อหมู่ปิ๋วบีก้าวหม่ออัจฉิญเจี๊ยบบีก้าวหม่อวายามาผิดนี่บีเนาะก้าวหม่อก้าวหม่อสกาละเปียวสุบีบาละสกาเปียวละเมียไล่แต่เจี๊ยบก็พ่อเปียเนี่ยพ่อเปียเนี่ยดาเนี่ยสกาเปียวละพ่อเปียน่ะเว้ยดีดาเนี่ยสกาเปียวละก้าวหม่อหมู
ောက်ပြီးကြွေးချက်ကသမာသင်္ကပ္ပမမအမှန်တရားကိုဖောက်ပြန်တဲ့သဘောလေးကိုမြင်နေတဲ့ဥစ္စာအမှန်မြင်တဲ့သမာဓိဋ္ဌိနိရောဓတဲ့စာမမနိရောဓတဲ့စာမမကြံပြီးတော့ပြောင်းပလိုက်တာအကုသိုလ်ကနေပြီးအကုသိုလ်ကကုသိုလ်ကမဖြစ်အောင်ပြောင်းရွေးချက်ကသမာသင်္ကပ္ပသဘောပြောတာဘောအစာလိုတော့သမာသင်္ကပ္ပမေခေသမာဓိဋ္ဌိမေခေနာသမာဝါစာသမာကမ္မတာသမာအာဇီဝသမာဝါယမသမာသတိသမာသမာဓိသမာဓိဋ္ဌိသမာသင်္ကပ္ပဆိုတာအဲ့ဒါကစာပြောပြောတာမမတကယ်သဘောကတော့ဘာလဲလဲမျက်စိကနေပြီးတော့တကကြီးရဲ့မအင်းတိလုံးနေတာသမာဝါယမသမာသတိသမာသမာဓိကောင်းသောစကားပြောတယ်ဘာလဲပြောတယ်လဲကောင်းသောစကားပြောတယ်ဘာလဲပြောတယ်ပြောနေကောင်းသောစကားပြောဖောက်ပြန်တာနဲ့ပြောနေတယ်ဖောက်ပြန်တာကိုသိနေတယ်ဒါနဲ့ပဲစကားပြောဒါပဲကြားနေတာပဲနော်ကောင်းသောအမှုကိုဒါတော့ပြုတယ်ကောင်းသောအလုပ်ချင်းကောင်းသောရောင်းဝယ်ချင်းဆိုတာကအဲ့ဒါလောကီအဲလောကီဒါကကောင်းသောအမှုကိုပြုနေတာဘာလဲဖောက်ပြန်နေဖောက်ပြန်နေဒါပဲတနေ့တနေ့ကဒွါရ6ပေါက်ကကာယတတိဝေဒနာတတိဒီဟာနဲ့မနေတာသဘောလိုက်သဘောလိုက်နာနောက်ပေါက်ကကြားလိုက်ရင်ဝေဒနာနဲ့စကားပြောတယ်ဝေဒနာနဲ့ပေါက်တယ်ဝေဒနာကိုကြားယူနာပဲပြန်ပြီးကြောက်နေတာပဲမျက်စိပေါက်ကနေပြီးယူပတ်ခန္ဓာကိုမြင်နေတာဖောက်ပြန်တာနဲ့မြောက်မြင်တယ်ဖောက်ပြန်တာနဲ့စကားပြောတယ်ဒါနဲ့ပဲကြားယူနာသမာဝါဒကမကမတသမာအာဇီဝဆိုတာကောင်းသောစကားပြောနေတာပဲမှန်သောမှန်တဲ့ဥစ္စာနဲ့စကားပြောတယ်မမှန်တဲ့စကားမပြောဘူးမကောင်းတဲ့ပုံကိုနဲ့ပေါက်သိမလို့မိမနဲ့မပေါက်မသိဘူးယောက်ျားနဲ့မပေါက်မသိဘူးခွေးနဲ့မပေါက်မသိဘူးဝဲနဲ့မပေါက်ဘူးဘာနဲ့ပေါက်တာဖောက်ပြန်တဲ့သဘောလက္ခဏာနဲ့ပေါက်တယ်ညာဘက်ကဝေဒနာခန္ဓာနဲ့ပေါင်းတယ်တကယ်ရှိတာနဲ့ပေါင်းတယ်မရှိတာနဲ့မပေါင်းဘူးသိသွားပြီကကြီးမျက်မှအချီတက်လိုက်ပြီတက်လိုက်ပါမျက်မှအချီလိုက်တော့မျက်စိဘောက်ကနေပြီးတော့အချိုးတရားသီလမဲ့ကေသုံးပါးသမာဓိမဲ့ကေသုံးပါးပညာမဲ့ကေနှစ်ပါးငါမဲ့ကေရှစ်ပါးအချိုးတရားကြီးရပြီဆိုတော့ဒကာကြီးရဲ့ဒီမှာဒလစီကြီးဖြစ်နေပြီဆိုတော့မသိဘူးလားသိပါပါဗျာမဲ့ကေရှစ်ပါးမျက်မှောက်အချိုးတရားငါရပြီမျက်စိကမြင်လိုက်ရေသမာဝါယမသမာဓိသမာဓိမှန်ပါနော်တီးကြည့်ပြီလေမှန်ပါ
Na bau ka le, wedana mien ne wedana ti de, wedana bau ma ti chi de. Na bau ka, myet si bau ka yop bau ma phau pyan ne tabon ma ti chi de. Kaya tadi, na bau ka wedana khanda bau ma wedana go ti ni da. Wedana kama di. Kaya tadi. Wedana tadi. Tadi pathan dia 4 ba ga mae ki 7 ba a chu dia ma ya. Tissa 4 ba ma ya. Tadi pathan dia 4 ba jin ma da le a chu dia ya le me. Tadi pathan dia ma ma hou lo shin a chu dia be ro ma ma ya. Mae ki 7 ba bon win ma ni bu la. Win ne ba le khya. Nyet si phauk ga le nyin lai yin thi la ka ma ri pinya mae ki 7 ba nga a chu dia mae sai ja de so da mae ki 7 ba ti da. Mae ki 7 ba ni ya win lai. Tadi ga ba tadi le ka ya tadi. Kaya tadi ni lo mae ki 7 ba a chu dia ya. A chang na kaya tadi a chang. Mae ki 7 ba la a chu dia. Na bau ga ni pi wedana tadi ga a chang. Mae ki 7 ba la a chu. Nakhang bau ga wedana tadi ga a chang. Mae ki 7 ba la a chu. Laya bau ga wedana tadi ga a chang. Mae ki 7 ba a chu. Ko bau ga wedana tadi ga a chang. Mae ki 7 ba la a chu. Mano bau ga wedana tadi ga a chang. Mae ki 7 ba la a chu. Myesi bau ga ba le kaya tadi a chang. Mae ki 7 ba a chu. Wedana tadi a chang. Mae ki 7 ba a chu. အကြောင်းအကျိုးအကြောင်းအကျိုးအကြောင်းအကျိုးဒါဖြစ်နေအဲ့ဒီအကြောင်းအကျိုးပြောလို့မရသေးဘူးအကြောင်းကဘာလဲအကျိုးကဘာလဲဆိုတော့ဘာသာလို့တင်ပြောလို့ရှင်ရဲ့တက္ကမကြီးတွေတက္ကကြီးတွေဘာသာတက္ကနဲ့ပြောရဲ့မသိဘူးလားသိနေပါတယ်ခင်ဗျာကလားလို့ပြောနေရင်သိပါမလားသိနေပါဗျာကလားလို့ပြောဘာသိမှာလဲပြောပါရှင့်အပြောပါရှင့်သစ္စာကိုသိသိချာချာပြိုင်နေနေကြီးပြောသဘောပါကာယသတိကဟောလို့သိရပါသဘောပါဗျာနော်မဲ့
ဖရာလက်ထက်ကဘာကြီးပြောနေမယ်သူကိုသိတာပါမဟုတ်ပဲဖရာရပါဟိုရှင်သာကြီးပုံတန်ကြီးရတာကိုရတာမဟုတ်ဘူးနဲ့ဖရာရတယ်ဥစ္စာပြောနေဖရာရတာကိုရတာမဟုတ်ဘူးနဲ့ဖရာရတယ်ဥစ္စာဖရာကမေလို့အရှင်ဖရာဘယ်လိုရလဲတပည့်တော်လည်းပြပါလို့ဖရာကမေရရှင်သာကြီးပုံတန်ကြီးတို့ရလို့ရှင်သာကြီးပုံတန်ကြီးအရှင်ဖရာတို့ရတယ်ဥစ္စာဘယ်လိုရလဲတပည့်တော်ပြောပါလို့သွားမေရအခုရှင်သာကြီးပုံတန်ကြီးတ
င်ရရမယ်နေပြင်ကမှအဆုံးဟောမယ်နဲနေပြင်ကကျတော့ဘာတောင်းမှမသိသေးဘူးသူတောင်းတာဟောရမှာပဲအဲ့ဒီတော့ဒီကနေ့ကအကြောင်းခံပြီးတော့ငွေဆက်ကိုအကြောင်းခံပြီးတော့ဟောတာနဲအဲ့ဒီတော့အဲမျက်မှန်စိတ်တက်ပြီဆိုလို့ရှိရင်ကြက်တံမြင်မယ်ငါးကြက်တံမြင်မယ်ဆယ်တံမြင်မယ်20တံမြင်မယ်အစိတ်တံမြင်မယ်50တံမြင်မယ်ရာတံမြင်မယ်အဲ့ဒီရာတံအစိတ်တံမြင်ပြီဆိုရင်စာယာနှစ်တက်လောဘဒေါသမောဟတွေညက်ညက်ချောက်စားရမယ်သာပါမမမျက်မှားကြည့်တက်လိုက်လို့ချင်းရဲ့မျက်ချောက်မစရဘူးစိတ်စိတ်ဆိုတော့အမတန်အင်းမြချမ်းသာစိတ်ငြိမ့်နဲ့အရသာသာမှန်ပါပါခင်ဗျာမျက်စိကလည်းအရသာတွေးလိမ့်မယ်မှန်ပါနားပေါက်ကလည်းအရသာတွေးလိမ့်မယ်နှာခေါင်းပေါက်ကလည်းအရသာတွေးလိမ့်မယ်လျှာပေါက်ကလည်းအရသာတွေးလိမ့်မယ်ကိုယ်ပေါက်ကလည်းအရသာတွေးလိမ့်မယ်အမတန်ကြည်လင်အင်းမြတဲ့မဲ့ကရှိပါအကျိုးတရားကြီးကိုရကြလိမ့်မယ်နဲမျက်မှန်စိတ်တက်လိုက်လို့ချင်းရဲ့မျက်ချောက်စားရလိမ့်မယ်ဗျာအခုလောကကြီးမှာမျက်ချောက်စားရတဲ့ပုံစံတွေအများကြီးပဲလောဘတေဒေါသတေသူများတဲ့အတဘာတဲ့ညာပဲတဲ့သူများကိုပစ္စည်းတွေကိုတခါတဲ့တိုက်ဟာခိုးဟာလူဟာမတရားပြုခြင်းဟာဆိုရင်အဲ့ဒါမျက်မှန်စိတ်တတ်ထားတာအဲ့ဒီမျက်မှန်စိတ်တတ်တဲ့ပုံစံတွေကျတော့ဘယ်သွားမယ်လို့ထင်လဲဘယ်သွားမယ်ထင်မေးလေဘယ်သွားပါမလဲဗျာမသိဘူးမသိတာကောင်းပါဗျာမသိဘူးလေဘယ်သွားမှမသိပဲနဲ့ဗျာသိတာပြောအောင်လားသိတာမင်းကောင်းပါဗျာဟောမှာကဘုနာရေချိုးကန်းထဲမှာခက်ပတ်ရှိကြီးအဲ့ဒါဘလူတွေမှမသိဘူးမှန်ပါဗျာဟဲ့မသိဘူးလေအဲ့ဒါဘယ်လူတွေမှမသိဘူးပက်ကြည့်ကြည့်လေအရွှေကြီးရဲ့မွေးလေးကြည့်ရတဲ့ဥစ္စာတော့သူတို့အခွန်လေးကတော့အသာယာပြားလေးမှန်ပါသူတို့အသားကြီးကျတော့အမွေကြီးမကြည့်ချင်ဘူးရောတာအခွန်ကြီးမဲ့နေအခွန်ကြီးမဲ့နေတာဟုတ်အဲ့ဒါမျက်မှန်စိတ်တက်တဲ့ပုံကိုလည်းအဲ့ဒီကဘာလဲဆိုတော့အဲရာဒါနု90ဒါနုအစိတ်ဒါနုဒီလိုမြင်လို့ရှိရင်အဲ့ဒီပက်ကြည့်ကြည့်နေတာအောင်းမေတော့စိနေရွှေနေစမဲ့နေလို့တတ်မဲ့ပြီးတော့လိုချင်တတ်မဲ့ပြီးနေပြီဆိုရင်အဲ့ဒါပဲမှတော့အဲ့တော့မျက်မှန်စိမ့်တော့မတတ်ကြနဲ့သင်းရောကြီးတွေမှန်ပါပါမျက်မှန်အဖြူတက်လိုက်လို့ရှိလို့ရှင်တော့ຢာကဒေါသမောဟချုပ်သွားလိမ့်မယ်သင်းရောကြီးကကိလေသာသေမသင်းရောကြီးမှန်ပါဗျာကိလေသာဖြစ်နေလို့ရှိရင်သင်းရောကြီးတော့မတတ်နဲ့မှန်ပါအမိသားတော့မရသေးပါဘူးသူများရိုက်တဲ့ခါမှန်ပါသူများဆဲတဲ့ခါမှန်ပါဘာလို့လို့ပါရိုက်တဲ့ခါမှန်ပါသဲတဲ့ခါအိမ်မီးရှို့တဲ့ခါသဲတဲ့ခါအဲ့ဒါသဲစစ်မှန်ပါလေအဲ့တော့သဲစစ်အခုဟောလိုက်တဲ့ဥစ္စာမျက်မှန်စိတ်တက်ပြီးတော့အချီကိုတက်ကြပါလို့နော်မျက်မှန်စိတ်မတက်ပါနဲ့လို့တတိပေးပါနဲ့နော်အခုမျက်မှန်အချီတက်ဖို့မျက်မှန်စိတ်တက်ဖို့သမုဒိသစ္စာပရမသစ္စာနည်းနည်းကံတရား
Nian dia hoja semua orang biar itu ani senyap. Aku layak dek Amerika pergi dua ribu lima ratus nama lili. Menurut ada dua ribu yang itu dia dua ribu tujuh cingha. Nian suap yang nampi sengsara dua ribu ini cungjai dek cingha. Jema yang nari pun ini cingha. Zuhu zum le mide cingha. Sama tahu iba dan dia cingha atau nanya bi. Nian suap yang letega. Simpi si kabuda yahanda. Sota bantaraga. Pokoji le u amye azi de mye ma aji tapira. Mye ma zin chi nebi tuje jen mokwa au. Mye ma aji tapi kaya zati mye ma. Wirena zati mye ma. Mye ma na ku. Mye si baoga kaya zati mye ma ya. Na baoga wirena zati mye ma ya. Na kam baoga wirena zati mye ma ya. Slaya baoga wirena zati mye ma ya. Go baoga wirena zati mye ma ya. Sepoga wilna the deep, Nemaya, Dwaya, Chopo, Chorara, Nippi, Maji wilna the deep, Kaya the deep, Nemanaku, Danay, Nebo, Pinaya, the Gona, the deep.